Hello မလားခင်ဗျာကျွန်တော်ဒီနေ့ပြပြသွားမယ်တော့ဒီ page အကြောင်းဖြစ်ပါတယ်ဒီ page မှာ strike 3ချိန်ဒီမှာ page quality အနေနဲ့ပြသွားခဲ့တယ်ဒီ page owner မသိနားမလဲပဲသူရဲ့ page မှာဘလို့ post တင်ခဲ့မိတယ်ဘလို့အမှားမျိုးလုပ်ခဲ့မိတဲ့အတွက်ကြောင့်မို့သူရဲ့ page မှာ strike 3ချိန်ဒီ page quality အနေနဲ့ပြသွားခဲ့တယ်ဆိုပြီးဒီနေ့ဒီပြုအားလုံး step by step လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမယ် page နဲ့ channel ဆန်နဲ့ပတ်သက်ပြီးအခုလိုမျိုး strike ထိသွားခဲ့တဲ့ဆိုပြီးဘလို့ clear ဖြစ်အောင်လုပ်သွားမလဲဆိုပြီးဒီနေ့ဒီပြုအားလုံး step by step လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမှာဖြစ်ပါတယ်အဲ့အတွက်ကျွန်တော်ဒီမှာတစ်ချက်ကြည့်မှဆိုလို့ရှိရင် page ကို add risk ဖြစ်တဲ့အတွက်ကျွန်တော်ဒီဥစားတစ်ချက်ထောက်သွားမယ်ဒီမှာတစ်ချက်ကြည့်မှဆိုရင် grow add risk ဖြစ်တဲ့အတွက်ကျွန်တော်ဒီ page မှာ post တွေ flower တွေနဲ့ reach မှာကြာသွားခဲ့ပြီး page ကအကန့်အသတ်ဖြစ်သွားခဲ့တဲ့အတွက်ကျွန်တော် active user ဘလို့အတဲ့အကယ်လို့ကျွန်တော် page ကဇေယျနဲ့ page တစ်ခုဆိုရင်ဇေယျ0ရဲ့ပိုင်းကကြာသွားခဲ့တဲ့အတွက်ကျွန်တော်ပြန်ပြီးဒီဥစားဇေယျ0ရဲ့ကောင်းအောင် increase ပြန်ဖြစ်အောင်ဘလို့ setup လုပ်ပြီးတွားရမလဲ straight ထိတဲ့ဥစားဘလို့ remove လုပ်ပြီးတွားရမလဲဆိုအားလုံးဒီချာလေးပြပြရှင်းပြပေးမယ်ဖြစ်ပါတယ်အဲ့အတွက်ကျွန်တော်ဒီ violation detail တစ်ချက်ထောက်သွားပြီးကျွန်တော်ဒီညတစ်ချက်လာပြီးစဉ်ဒီ page မှာဘလို့ content မျိုးတင်ခဲ့ပြီးတော့ကျွန်တော်အခု mistake ထိတော့ခဲ့တဲ့ကျွန်တော်ဒီဥစားတစ်ချက်ထောက်သွားလိုက်မယ်ပြီးရင်ကျွန်တော် take action တစ်ချက်သွားမယ်ပြီးရင်ကျွန်တော်ဒီ opposite တစ်ချက်နေသွားမယ်ကျွန်တော်ဒီအောက်မှာနည်းနည်းစဉ်းစားကြည့်မှဆိုလို့ရှိရင်တော့ဒီ page ဒီမှာငွေလွှဲ screenshot နဲ့ပတ်သက်ပြီးတင်တော့ခဲ့တဲ့အတွက်ကျွန်တော်သူရဲ့ page မှာ strike ထိတော့ခဲ့တယ်အခုလိုမျိုးကျွန်တော်တို့ KP weight ပေးငွေလွှဲ screenshot နဲ့ပတ်သက်ပြီးကျွန်တော် page မှာတင်လို့မရအဲ့လိုမျိုးတင်ပြီးတော့မှဆိုရင်တူတယောက်ရဲ့ privacy ပိုင်းဆိုင်နဲ့ပတ်သက်ပြီး detail နဲ့ပတ်သက်ပြီးတင်တော့တဲ့အတွက်ကျွန်တော် page မှာချက်ချင်း strike လာတဲ့အတွက်ကြောင့်မို့အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝတင်လို့မရပါဘူးနောက်တစ်ခုကျွန်တော် page မှာစကားပြောတဲ့ messenger screenshot ပြီးလို့ရှိရင်တူတယောက် Facebook screenshot page profile screenshot တွေတပ်ပုံရေးပြီး page မှာတင်တော့ခဲ့တဲ့တူတယောက် blacklist လုပ်ပြီးသွားခဲ့တဲ့ဒါမှမဟုတ်တူတယောက်ပုတ်ခဲ့တဲ့စကလုံးနဲ့ပြောပြီးသွားခဲ့တဲ့ဆိုရင်တူတယောက်ရဲ့ privacy ပိုင်းဆိုင်နဲ့ပတ်သက်ပြီးချိုးဖောက်တဲ့ဆိုတဲ့အတွက်ကြောင့်မို့ကျွန်တော် page မှာ root on spam ဆိုပြီးလာတဲ့ဒါမှမဟုတ်လိမ်ညာမှုဆိုင်ရာနဲ့ပတ်သက်ပြီး strike လေးအမျိုးမျိုးလာတဲ့အတွက်ကြောင့်မို့ error နဲ့ပတ်သက်ပြီးကျွန်တော်လုံးဝတင်တော့မရဘူးအကယ်လို့ကျွန်တော်တို့ငွေလဲ screenshot ကလွဲလို့အခြားဒီ profile screenshot ဒါမှမဟုတ် page message မှာစကားပြော screenshot တင်တော့ချင်တာဆိုရင်အဲ့ဒီ screenshot ကိုရိုက်လိုက်ပြီး screenshot ပြန် edit လုပ်တော့ရတယ်ဘလို့ edit လဲဆိုအဲ့ screenshot နည်းနည်းပြန် crop လုပ်ပြီးမှအဲ့ဒီ screenshot ပေါ်မှာကျွန်တော်တို့ page name ဖြစ်ဖြစ် page logo ဖြစ်ဖြစ်တင်းတင်းရှားရှားရေးထည့်ပြီးကျွန်တော် page မှာတင်ပြီးတော့မှဆိုရင် reuse content copy content တူတယောက်ရဲ့ privacy ပိုင်းဆိုင်တဲ့ပတ်သက်ချိုးဖောက်တဲ့ဆိုပြီးအားလုံး look in ပါတယ်ခင်ဗျာနော်အခုလိုမျိုး screenshot တိုက်ရိုက်ရိုက်ပြီးတိုက်ရိုက် page မှာတင်တော့မှဆိုရင်ကျွန်တော် page က root on spam TV မှာထိကပေါင်းများလို့ရှိရင် page ပါပြတ်တော့နိုင်တဲ့အတွက်ကျွန်တော် active user လို့တဲ့အဲ့အတွက်ကျွန်တော်ဒီ user take action နေပြီးတော့လိုက်ပါမယ်ပြီးကျွန်တော်ဒီ user တစ်ချက်ထောက်တော့မယ်ပြီးကျွန်တော်ဒီ user တစ်ချက်သွားမယ်ဒီ user တစ်ချက်ပြန်သွားမယ်ပြီးဒီ user ပြန်တစ်ချက်ပြန်သွားမယ်ပြီးဒီ opposite တစ်ချက်နေကျွန်တော်ဒီအောက်ကတစ်ချက်နေပြီးကျွန်တော် continue တစ်ချက်ပြန်နေတော့မယ် okay ကျွန်တော် continue နေလို့ပြီးတော့ခဲ့ဆိုကျွန်တော်ဒီ user တစ်ချက် okay နေလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီ page home ကိုကျွန်တော်တစ်ချက်ပြန်သွားလိုက်ပါမယ်ကျွန်တော်ဒီ page home ရောက်ပြီဆိုကျွန်တော်နည်းနည်းအောက်ဆင်းလိုက်ကြည့်မယ်ဒီ page owner နောက်ထပ်ဘယ်လိုအမှားမျိုးလုပ်ထားမိလဲဆိုကျွန်တော်အားလုံးထောက်ပြပေးမယ်လူကြီးမျိုးတို့ page မှာဖြစ်နေအဲ့ဒါနဲ့ same to same ဖြစ်တဲ့ဆိုရင်ကိုယ်တိုင်ဖြည့်ရှင်းသွားလို့ရအောင်ကိုယ်တိုင် remove လုပ်ပြီး page ကိုဒီ kindly ပြန်လုပ်သွားလို့ရအောင်ပေါ့နော်အဲ့တော့ကျွန်တော်နည်းနည်းအောက်ဆင်းလိုက်ကြည့်မယ်ဆိုဒီမှာ screenshot နဲ့ပတ်သက်ပြီးဒီ tab ပုံနဲ့ပတ်သက်ပြီး copy tab ပုံနဲ့ပတ်သက်ပြီး reuse tab ပုံနဲ့ပတ်သက်ပြီးတင်ထားတယ်အခုလိုမျိုးကျွန်တော်ဒီ tab ပုံ download ဆွဲလိုက်ပြီးမှကျွန်တော်ဒီမျိုး logo လေးထည့်ပြီးဒီလိုစာတန်းထိုးပြီးမှတင်တော့လို့ချက်မရပါဘူးဒီဥစ္စာအနည်းနဲ့အမြန် page မှာ straight လာတယ်ဘလို့ straight မျိုးလဲဆိုကျွန်တော်ခဏကျွန်တော်တစ်ချက်ပြန်ပြပေးမယ်အဲ့တော့ကျွန်တော်နည်းနည်းအောက်ဆင်းလိုက်ကြည့်နောက်တစ်ခုအမှားပေါ့နော်ဒီမှာတစ်ချက်ကြည့်မှဆိုရင်ဒီကြောင်နဲ့ကျွတ်နဲ့ဥစ္စာနဲ့ပတ်သက်မှလည်းထိုးလင်းလက်ကောင်းနဲ့တူတင်ထားတယ်အဲ့ဥစ္စာနဲ့ပတ်သက်မှလည်းတင်လို့မရပါဘူးနည်းနည်းအောက်ဆင်းတော့မယ်ဒီမှာ video တစ်ခုပေါ့နော်ဒီ page မှာ video တင်ထားတော်တော်အများကြီးရှိတယ်ဒါပေမဲ့ဒီ page မှာကျွန်တော်ပြောတဲ့အချိန်မှာဒီ page မှာတော်တော်များများ video ဖြတ်ပြလိုက်တယ်ပေါ့နော်ဒီ video ကျွန်တော်တစ်ချက်ဖွင့်ကြည့်တဲ့အခါမှာလည်းကိုယ်ပိုင် video မဟုတ်ဘဲအခြား WhatsApp တင်နေရ video download ဆွဲလိုက်ပြီး edit မလုပ်ဘဲသူရဲ့ page မှာတင်ပြီးသွားတဲ့အခါမှာ copyright ဖြစ်သွားခဲ့တယ်နောက်တစ်ခုကျတော့ဒီ page မှာကိုယ်တိုင် video လုပ်လိုက်တယ် original video လုပ်တယ်ဒါပေမဲ့အဲ့ဒီ original video မှာနောက်ခင်တစ်ချိန် YouTube က download ဆွဲပြီးတော့ထည့်လိုက်တဲ့အတွက်ကြောင့်မို့မြင်းမြကြွကြွနဲ့နားထောင်လို့အဆင်ပြေဒါပေမဲ့ page မှာတင်ပြီးသွားတဲ့အခါမှာနည်းနည်းလေး view တက်ပြီးလာတဲ့အခါမှာ page မှာ strike ထိသွားခဲ့တဲ့အတွက်ကြောင့်မို့ကျွန်တော်ဒီ page quality မှာဒီမျိုး strike လေးထိသွားခဲ့တဲ့အတွက်ကြောင့်မို့ကျွန်တော်နောက်ခင်တစ်ချိန်နဲ့ပတ်သက်ပြီးလုံးဝတင်တော့လို့မရပါဘူးအကယ်လို့ကျွန်တော်သူများ video download ဆွဲလိုက်ပြီး edit လုပ်ပြီး page မှာတင်တော့ရတယ် edit လုပ်ဖို့လည်းပတ်သက်ပြီးရှိရဒါပေမဲ့ edit လုပ်တဲ့အခါမှာနောက်ခင်တစ်ချိန်ပါတဲ့ video စီကျွန်တော် edit လုပ်ပြီးသွားလို့မရပါဘူးကိုယ်တိုင်လည်းနောက်ခင်တစ်ချိန်ထည့်ပြီး edit လုပ်သွားလို့မရပါဘူးခင်ဗျာနော်အဲ့တော့ဘယ်လိုမျိုး error လေးတွေရှိလဲဆိုလို့ရှိရင်ကျွန်တော်တစ်ချက်ပြပေးမယ်လောလောဆယ်ကျွန်တော်ဒီ page quality မှာ strike လာတဲ့ဥစ္စာတော့3ခုပဲရှိရဒါပေမဲ့ကျွန်တော်ဘယ်လို strike မျိုးရှိလဲဆိုကျွန်တော်ဒီဥစ္စာတစ်ချက်ထောက်သွားမယ်ကျွန်တော် hello support တစ်ချက်သွားမယ် support inbox တစ်ချက်သွားမယ် your alert တစ်ချက်သွားမယ်ဒီမှာတစ်ချက်ကြည့်မှဆိုလို့ရှိရင်သူ့ရဲ့ page strike လေးတွေအများကြီးရှိရကျွန်တော်နည်းနည်းအောက်ဆင်းတော့ကြည့်မှဆိုရင်10ခုကျော်ရှိရပေါ့နော်10ခုတော့မကောက်ကျွန်တော်အောက်ကိုဆွဲချလိုက်သူ strike အများကြီးရှိတယ်ပေါ့နော်ဒါကကျတော့သူ့ရဲ့ page မှာကိုယ်ပိုင် content မဟုတ်ဘဲနဲ့ third party ရဲ့ခွင့်ပြုချက်မရှိပဲသူများ content တွေကို download ဆွဲလိုက်ပြီးသူရဲ့ page မှာတင်တဲ့အတွက်ကျွန်တော် copyright လေးဖြစ်သွားခဲ့တယ်ဒီ copyright လေးကိုကျွန်တော်ဘယ်လိုဖြတ်ပြီးသွားမလဲဆိုကျွန်တော်ဒီဥစ္စာကျွန်တော် tab အသစ်ကျွန်တော်ဖွင့်လိုက်ပါမယ်ဒီမှာပေါ့နော်အစံတဲ့အနေနဲ့ကျွန်တော်ဖြတ်ပြပေးမှာဖြစ်ပါတယ်လူကြီးမျိုး live group အနေနဲ့ပေါ့နော်ဒီ page owner တင်ထား video ဒီမှာ
2022တော့တင်ထားပြီးအခုချိန်မှာ corporate ထိတော့ဘလို့ corporate ထိလဲဆိုကျွန်တော်ဒီဥစ္စာကျွန်တော်တစ်ချက်ထောက်ပြီးကျွန်တော်ပြပေးမယ်ကျွန်တော်ဒီမှာတစ်ချက်ကြည့်မှဆိုရင်ဒီမှာ a wire strike လေးနဲ့ဒီမှာ only you can see ဆိုပြရမှာဒီဗီဒီယိုကျွန်တော်ဆက်လက်ပြီးဒီရင်ထားမယ်ဆိုရင်ကျွန်တော် page quality မှာ strike ထိပြီးသွားမယ်အတွက်ကြောင့်မို့ကျွန်တော်ဒီဗီဒီယိုကျွန်တော်ဖြတ်ပြမရမယ်ဒီရင်ထားလို့ရှိရင်ဘယ်သူမှမမြင်တွေ့ရတဲ့အတွက်ကြောင့်မို့ကျွန်တော်ဒီဗီဒီယိုဖြတ်ပြမရမယ်ဒီဗီဒီယိုအခုနကကျွန်တော်ပြောရတယ်မယ်ကိုယ်ပဲဗီဒီယိုမဟုတ်ဘဲနဲ့သူများဗီဒီယို download ဆွဲလိုက်ပြီးတခြား edit မလုပ်ဘဲ page မှာတင်တဲ့အတွက်ကြောင့်မို့အခုလိုမျိုးဖြစ်တော့ခဲ့တယ် reach engagement ကျဆိုတဲ့အတွက်ကြောင့်မို့ဒီဥစ္စာတစ်ချက်ထောက်ပြီးမှကျွန်တော်ဒီအောက်က delete video တစ်ချက်နှိပ်ပြီးသွားမယ်။ Okay ဒီဥစ္စာပြတ်သွားခဲ့ပြီဆိုရင်ကျွန်တော်နောက်တစ်ခုကျွန်တော်ဖြတ်ပြပြမယ်ဖြစ်ပါတယ်။ပထမတော့ကတော့ကျွန်တော်ဒီဥစ္စာတစ်ချက်ထောက်သွားမှကျွန်တော်ဖြတ်ပြပြတယ်။အခုတစ်ခါမှဒီ C detail တစ်ချက်နှိပ်ပြီးသွားလိုက်ပါမယ်။ဒီမှာတစ်ချက်ကြည့်မှဆိုတော့ဒီ39 secondမှာ copyright ဖြစ်သွားခဲ့တယ်ပေါ့နော်။ဒါပေမဲ့ဒီ live stream ကသူကိုယ်တိုင်စော့တဲ့ live stream ဖြစ်တယ်။ဒါပေမဲ့ဒီ live stream ရဲ့နောက်ကတစ်ချင်းကဒီ YouTube က video download ဆွဲပြီးတင်သွားခဲ့တဲ့အတွက်ကျွန်တော် straight ထိသွားခဲ့တယ်။အဲကြောင့်ကျွန်တော်အခုနပြောတယ်ကျွန်တော်ကိုယ်တိုင် video fan TV တင်လိုက်တယ်ဒါမှ live stream လုပ်ပြီးသွားလိုက်တယ် live stream နဲ့ဈေးရောင်းပြီးသွားလိုက်တယ်ဒါမှ video fan TV တင်လိုက်တယ်ဆိုရင်နောက်ခံတစ်ချင်းကျွန်တော်ထည့်ပြီးသွားလို့မရပါဘူးကျွန်တော် Facebook team ကပေးထားတဲ့တစ်ချင်းတော့ရှိတယ်ကျွန်တော် YouTube Creator Studio တစ်ဆင့်ကျွန်တော် download ဆွဲပြီးတင်သွားရတယ်တချို့ကျွန်တော်ဒီ YouTube က video တွေဒါမှမဟုတ် CapCut software တွေကနဲ့ download ဆွဲပြီးအဲ့ဒီတစ်ချင်းထည့်သွားခဲ့မှာအဲ့တစ်ချင်းတစ်ဆင့် copyright ထိတဲ့အတွက်ကျွန်တော်လုံးဝကျွန်တော်လုပ်လို့မရပါဘူးအဲ့အတွက်ကျွန်တော်ဒီ continue တစ်ချက်ပြန်သွားမယ်ပြီး continue တစ်ချက်ပြန်သွားမယ်နောက်တစ်ချက် continue တစ်ချက်ပြန်သွားမယ်သွားမယ်ဆိုကျွန်တော်ဒီကနေ accept change ဘာညာနေပြီးသွားမယ်ဆိုရင်ကျွန်တော် page ကပြတ်သွားဖို့နဲ့အခက်မသိရင်အတွက်ကြောင့်မို့ကျွန်တော် video မလုံးဝ 100% sure နောက်ခံတစ်ချင်းနဲ့ပတ်သက်ပြီးထိသွားခဲ့တဲ့အတွက်ကြောင့်မို့ remote video တစ်ချက်ထောက်ပြီးမှကျွန်တော်ဒီကနေတစ်ချက်သွားလိုက်ပါမယ်ပြီးရင် delete video နေပြီးသွားလိုက်ပါမယ်အကောင့်ဆုံးကတော့ကျွန်တော် page မှာ straight ထိသွားခဲ့ပြီဆိုကျွန်တော်တို့ request ပြမတင်မှနဲ့အဲ့ဒီ video ကျွန်တော်ဖြတ်လို့ရရင်လုံးဝဖြတ်လိုက်ပါဖြတ်လို့ပြီးတော့ဒီ page က process လုပ်လို့ပြီးတော့ခဲ့ပြီဆိုတော့အဲ့ဒါမှကျွန်တော် request ပြတင်ရတယ်နည်းနည်းလေး complicated အခက်အခဲတော့ရှိရပါတော့ဒါကျွန်တော် part 1 video မှာကျွန်တော်ပြပြပေးတယ် part 2 video မှာဒီ page quality အစင်းအဖြစ်အောင်ဘယ်လို request ပြတင်ပြီးသွားလဲဆိုအားလုံးကျွန်တော်ပြပြပေးမှာပေါ့နော်ကျွန်တော်ဒီမှာတစ်ချက်ပြန်ပြပေးအခုနတုန်းကပေါ့နော်ဒီ page နဲ့ဒီ page မှာငွေလဲ screenshot နဲ့ပတ်သက်ပြီးတင်တော့ခဲ့တဲ့ကျွန်တော် straight ထိတော့ခဲ့တဲ့ဆိုတော့အကြောင်းနဲ့ပတ်သက်ပြီးကျွန်တော်အခုနကပြပြပေးတယ်လက်ရှိကျွန်တော်ဒီ page မှာတစ်ချက်သွားမှာဒီ page မှာရှိတဲ့အမှားနဲ့ပတ်သက်ပြီးအခုန straight နဲ့ပတ်သက်ပြီးအားလုံးကျွန်တော်ဖြတ်လို့ပြီးတော့ခဲ့ပြီဆိုရင်ဒီ page မှာ admin အသစ်ခံပြီးမှအဲ့ဒီ admin အသစ်နဲ့ကျွန်တော်တို့ post content တင်တာ original content တင်တာလင်းကဆက်ဖို့ပြည့်သွားခဲ့ပြီဆိုမှအဲ့ဒါမှကျွန်တော် request တွေတင်ပြီးတော့ရတယ်ဒီ page owner လည်းကျွန်တော်တို့တေချာလေးပြောပြချင်မှာဒီ page owner ဘက်ကတေချာနားလဲသဘောပေါက်ပြီးမှအလုပ်လုပ်ပြီးသွားမယ်လို့ပြောတဲ့အတွက်ကြောင့်ခဏကျွန်တော်အချိန်စောင့်ပြီးမှဒီဥစ္စာကျွန်တော်တို့ set up လုပ်ပြီးတွေ့ရပါမယ်အဲ့အတွက်ကျွန်တော်ဒီ page owner ကျွန်တော်စကားပြောတဲ့ဥစ္စာကျွန်တော်အနေချင်းဒီတော့ပြပေးပါမယ်ကြောင်းဒီမှာ home မှာတစ်ချက်ရောက်လာဖြစ်ပြီဆိုရင်ကျွန်တော်ဒီမှာအားလုံးကျွန်တော်တို့ပြောပြပေးတယ်ကျွန်တော်ဒီမှာ video file လေးနဲ့ပေါ့နော်ကျွန်တော်တို့ဒီ copyright ကိုဘာကြောင့်ဖြစ်သွားခဲ့လဲဆိုရင် video file နဲ့အသေးစိတ်ပြောပြပြီးမှကျွန်တော်တို့ဘယ်လို edit လုပ်ပြီးသွားရတဲ့ဆိုမှအားလုံးကျွန်တော်တို့ video file လေးနဲ့ရှင်းပြပေးတယ်ဖုန်းနဲ့ဆိုရင်ဘယ် software download ဆိုပြီးဘယ်လို edit လုပ်သွားရင်တော့ copyright looking နဲ့တပ်ပုံတပုံစက္ကန့်ပိုင်းအတွင်း edit လုပ်တော့လို့ရတယ်ဆိုတော့အကြောင်းနဲ့ပတ်သက်တိကျလေးပြပြရှင်းပြပေးတယ်နောက်တစ်ခု video ကျတော့ကျွန်တော်တို့ဒီ copyright video တွေ copyright looking အောင်ဘယ်လို edit လုပ်ပြီးသွားရမလဲဆိုပြီးကျွန်တော် video file လေးနဲ့တိကျလေးပြပြရှင်းပြပေးတယ်ပေါ့နော်ဒီ question အားလုံးနားလည်သဘောပေါက်တယ်ကျွန်တော်ဒီမှာ practically လုပ်ပြီးမှ video download ဆွဲပြီးမှ copyright video edit and upload copyright video ဘယ်တော့ download ဆွဲရမလဲဘယ်လို edit လုပ်ပြီးသွားရမလဲ edit လုပ်လို့ပြီးတော့ export လုပ်လို့ပြီးတော့ page မှာဘယ်လိုတင်ပြီးသွားရမလဲ string edit အတွက်အလုပ်လုပ်တဲ့ဆိုရင်တော့ဘယ်လိုတင်ပြီးသွားရမလဲဆိုဒီမှာ video 15 minutes ရှိရပါဘူးအားလုံးအသေးစိတ်ကျွန်တော်ပြပြရှင်းပြပေးတယ်ပြီးလို့ရှိရင်ဒီ page ကိုတော့ပြပြပေးတယ်ဘယ်လို straight ထိတော့ပြတယ်ဆိုတော့အကြောင်းနဲ့ကျွန်တော်လုံးဝ point message နဲ့လုံးဝအသေးစိတ်ပြပြပေးတယ်ပြီးလို့ရှိရင်ကျွန်တော် phone call နဲ့လည်းတိကျပြပြရှင်းပြပေးတဲ့အတွက်ကျွန်တော်ဒီ page ကိုအားလုံးနားလည်သဘောပေါက်တဲ့အတွက်ကျွန်တော်အခုတော့ဒီ page မှာရှိတဲ့အမှားနဲ့ပတ်သက်အားလုံးဖြတ်ပြီးမှဒီ page ကို set up လုပ်ဖို့လုပ်နေရ part 2 video ကိုကျွန်တော်ပြပြပေးမယ်အခု part 1 မှာတော့ကျွန်တော် page quality ဘာကြောင့်အနီးဖြစ်တော့ခဲ့တယ်ဘာကြောင့် strike လာတယ် page မှာဘလို့အမှားမျိုးရှိရဆိုတော့အစနဲ့ပတ်သက်ပြီးအားလုံး live group အနေနဲ့ကျွန်တော်ထောက်ပြပေးတာဖြစ်ပါတယ်ဒီလောက်ဆိုရင်တော့အားလုံးနားလည်သဘောပေါက်မယ်ထင်တယ်နောက်တစ်ခုအနေနဲ့ကျွန်တော်ပြပေးမှာပေါ့နော်နောက်တစ်ခုကျတော့ကျွန်တော်ဒီမှာချက်သွားကြည့်မယ်ဆိုရင်ဒါကျတော့ service နောက်တစ်ယောက်လာပေးထားဥစားနဲ့ပတ်သက်ပြီးမှကျွန်တော် page မှာဒီမှာ your page in review ဆိုဖြစ်တော့ခဲ့ကျွန်တော် page မှာ strike ခဏခဏထိတော့ခဲ့ကျွန်တော် strike ကိုမဖြေရှင်းပဲမတိနားလည်းပဲဆက်လက်ပြီးအမှားလုပ်ပြီးသွားခဲ့တဲ့ဆိုကျွန်တော် page ကဒီနာမ has been unpublished ဖြစ်တော့ခဲ့တဲ့အချိန်မှာမတိနားလည်းပဲဒီဘက် request ပြီးတင်ပြီးတော့တဲ့ခါ page in review ဆိုပြီးဒီ pending ဖြစ်ပြီးသွားခဲ့တယ်ဒီဥစားပြုပြင်အရန်ခက်ခဲ့တယ်ပြုပြင်နေတဲ့ video တင်ထားပြီးပါတစ်ချက်သွားကြည့်နိုင်ပါတယ်အကယ်လို့လူချင်းမီလို့ page မှာလည်းအခုလိုမျိုး page quality အနီးဖြစ်နေတယ်အခုလိုမျိုး unpublished ဖြစ်နေဆိုရင်အပေါ် Viber နံပါတ်တစ်ဆင့် contact လုပ်ပြီး service မြင်မြတ်ဖို့နိုင်ပါတယ်အကယ်လို့တင်တဲ့ဘာညာတက်တော့ချင်တယ်ဆိုရင်အပေါ် Viber နံပါတ်တစ်ဆင့် contact လုပ်ပြီးတင်တဲ့ဘာညာတက်တော့လို့ရတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်